ပရိသတ်များရှင်ခေတ္တပြုံမီအစီအစဉ်ကနေပြီးတော့တရားထုတ်လွှင့်တင်ဆက်ပေးနေတာဖြစ်ပါတယ်။အခုဆိုရင်တော့ပရိသတ်တွေအနေနဲ့ terror raid တွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ကံကြမ္မာဟောရဲမှာဘယ်လိုမျိုးအခြေအနေဖြစ်မလဲဆိုတာကိုဆရာမကိုဖုန်းဆက်ပြီးတော့မေးမြန်းခွင့်ရရှိတော့မှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။အဲ့တော့ဖုန်းနံပါတ်လေးကိုပြန်လည်ပြီးတော့3ရအောင်လို့ပြောပြပေးချင်ပါသေးတယ်။ဖုန်းနံပါတ်အနေနဲ့ဆိုရင်တော့39950055466ပါ။ဟုတ်ကဲ့ပါ။အဲ့တော့တခါရဲမိရနဲ့ဆရာမအချက်ချင်းပေါ့နော်။ကတ်ချိုးပြီးတော့တခါရဲဖြည့်ပေးသွားမှာပါ။အဲ့တော့ပရိသတ်တွေအနေနဲ့အခုနောက်ငှူကပြောသွားတဲ့ဖုန်းနံပါတ်လေးကိုဆက်သွယ်ပြီးတော့အခုပဲမေးလို့ရပါပြီရှင်။ဆိုတော့ခေတ္တပြုံမေး3ယောက်ကလည်းဖုန်းနဲ့ဖြည့်ဖို့အတွက်အစဉ်သင်းစောင့်နေပါတယ်။ဟုတ်တယ်။လက်တလောဆိုတော့အခုအချိန်မျိုးကပြဿနာအရာပေါ့နော်။အခုအနေနဲ့အခြေခံမေးလို့ရတယ်။ Hello မင်္ဂလာပါ။ခေတ္တပြုံမေးအစီအစဉ်ရပါရှင်။ဟုတ်ကဲ့ဆရာမအမေးချင်နေတာ။ဟုတ်ကဲ့မေးလို့ရပါတယ်မ။မလေးကျမလေးကောင်းနေတော့ကြာပြီမမဆေးကုလားလို့ပြန်ကြည့်ကျမလေးတို့ဒီကုလားနေလားဆိုတော့ပြည့်စုံမှာဒီနှစ်ထဲမှာဟုတ်ကဲ့ဒီနှစ်ထဲမှာကျမလေးအမအတန်လေးတိုးနေလို့အမကျမလေးကိုဒီမှာဒီနှစ်ထဲမှာကုလားနေတော့တော့မှာနားမကုလားနေတော့နော်ဩဟုတ်ကဲ့ဟုတ်ကဲ့ဒီဒီကုလားနေဟုတ်အမနည်းနည်းကြည့်ကြလေးပြောပြပါလားရှင်မဆေးကုကျင်လို့အဲ့ဒါမျိုးဟုတ်ကဲ့ဒီနေ့ကျမလည်းကိုယ်နဲ့ကြေတော့မှလေးကိုယ်နဲ့ဩဟုတ်ကဲ့ဟုတ်ကဲ့မေးပေးပါမယ်နော်အမဟုတ်ကဲ့အစီအစဉ်လေးဆက်ပြောကြည့်ပေးပါနော်ဆရာမကိုမေးပေးပါမယ်ရှင်ကျေးဇူးတင်ပါတယ်အမဟုတ်အကျမ်းမာရေမကောင်တော်တော်ကြီးကြာနေပြီရဲ့ပြီးတော့ဟိုဒီအခက်ခဲငွေကြေးအခက်ခဲတွေရှိနေရေပေါ့နော်အဲ့လိုဖြစ်တဲ့အတွက်ကြောင့်ねဟိုဒီကျမ်းမာရေကိုဒီကုသနိုင်မှုစေကုသဖို့အတွက်ဒီတစ်နှစ်အတွင်းမှာကုသပြပျောက်ကင်းနိုင်မလားဒါမှဘယ်တော့မှပျောက်ကင်းမလဲပေါ့နော်ကျမ်းမာရေကတော့ဟိုနာထရှိတဘောမျိုးဖြစ်နေတာပေါ့ဆရာမဟုတ်ကဲ့ဟုတ်ဒါဆိုရင်တဲတော်လေးချူကြည့်လိုက်မယ်ဟုတ်ကဲ့ဒီတနှစ်တော်တည်းမှာစီးကုသလို့ပြောခဲ့မှမင်းဝါဝမ်းသာပါတယ်အမအဲ့တော့လွတ်လပ်ပေါ်ပါစွာနေပါဟုတ်ကဲ့အဲ့ဒါဂျမကြီးကောင်းနေပါပေါ့နော်ဩဟုတ်အမဆရာမဘာကက်လေးလဲကက်လေးထောင်ပြတော်ကဘာလောကလို့ခေါ်တယ်21ဟုတ်ကဲ့ပါကျွန်တော်ကပျော်နေတဲ့ပုံလေးပေါ့နော်နမိတ်ပုံရဆိုလို့ချင်းဟုတ်ကဲ့ပါတယ်ဟုတ်ကဲ့ပါတယ်ကဲအရန်ပျော်ကြကောင်းသားပါပြီအမစိတ်ကချမ်းသာပြီအရင်ဆုံးခုလောက်တောင်မှတော်တော်လေးကိုပို့ပြီးတော့ကောင်းနေတော့ပြီဖြစ်ပါတယ်ရောတော့ဝက်ပြောက်သွားပြီခုရယ်နော်ဟုတ်ကဲ့ပါကဲအစင်းအာနောက်ထပ်ဖုန်းခေါ်ဆိုမဲ့ပရိသတ်ကိုစောင့်မျှော်နေပါတယ်ရှင်ပြီးတော့သိချင်တဲ့အကြောင်းအရာကိုမေးလို့ရပါတယ်လက်တလောမှာကိုဘယ်လိုမျိုးအခြေအနေဖြစ်နေလဲလက်လောမှာကိုဘယ်လိုပြဿနာရင်ဆိုင်နေရလဲဒါနဲ့ပတ်သက်ပြီးတော့ကိုကဒီ terror rating ပေါ်မူတည်ပြီးတော့ကိုရဲ့ဒါကံကြမ္မာနဲ့ပတ်သက်ပြီးတော့ဖြည့်ရှင်းသွားလို့ရအောင်နော်ဟုတ်ပါတယ်ဖုန်းနံပါတ်က39950055466ပါရှင်အော်ဟုတ်ဝင်လာပြီပရိသတ်တွေကိုလှည့်ပေးတာကိုကြီးလည်းမီးစေကြီးပြီးမှပြီးမှHello မင်္ဂလာပါခေတ္တပြုံမေးအစီအစဉ်ရပါရှင်လုံးမဘယ်နေနေလဲဟုတ်ကဲ့မေးလို့ရပါတယ်ရှင်ဟုတ်ကဲ့မှပါလေကလေးရနိုင်လားလို့မေးနေတော့ဩဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဆင်ဆရာမအောင်မေးပြပါမယ်နော်အစီအစဉ်လေးဆက်ပြေကြည့်ပါမယ်ဟုတ်ဟုတ်ကဲ့ရှင်ပါလေဒီပေါက်ကလေးရောက်ရှိလာလို့မေးနေတော့ဩဟုတ်ကဲ့နှစ်ခုလုံးမေးပြပါမယ်ရှင်ကျေးဇူးတင်ပါတယ်ကျေးဇူးပါနဲ့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့အခုမေးတဲ့အမကဒီသာသမီရမလားပေါ့နော်အဲ့ဒါရေထိပေါက်ကင်းရှိမလားနှစ်ခုပါစား Okay တဲတော့ချိုးပါပြီဟုတ်ကဲ့သာသမီရဟိုကလူသေးတယ်သူကလေအော်ဒါပေမဲ့ထိပေါက်ကင်းရလဲပဲသူဘာသာရေးမများလုပ်ပေးပါဟုတ်ကဲ့ဘာသာရေးအားနည်းနေပါတယ်အော်ဘာသာရေးသိချလုပ်ပါသာသမီရဖို့အချိန်ကိုလည်းနည်းနည်းလေးထက်ဆောင်ပေးပါဟုတ်ကဲ့အမရတဲ့ကလေးရကြတော့သူကနမိတ်ပုံရဆိုရင်သူကတေမင်းလို့ခေါ်ပါတယ်ဟုတ်ကဲ့တေမင်းရဲ့နမိတ်ပုံကကြတော့သူကတေပြီးွားတဲ့နောက်ပိုင်းမှာအစ်တပံပြန်နေမွေးဖွားခြင်းလို့ခေါ်တယ်အဲ့တော့အချိန်နည်းနည်းလေးဆောင်ရတာအချိန်ဆောင်ပြရမှာဟုတ်ကဲ့ပါပဲဟုတ်ကဲ့ပါရှင်အဲ့ဆိုရင်ဟိုထီကန်ဆန်းမှုနဲ့ပတ်သက်ပြီးတော့ထီပေါက်နိုင်မလားရဲ့အမကဲထီပေါက်ဖို့အတွက်ကိုနောက်တစ်ချိန်ထက်ချိုးပါပြီထိပေါက်ဖို့လည်းအချိန်ကြီးစောင့်အောင်မယ်စစောပြောသလိုပဲပေါ့နော်နမိတ်ပုံရမှာသူကနှစ်ခုသလုံးအပြည့်ထွက်ပါတယ်ဘာသာရေးဒီမြမြလုပ်ပေးပါဘာသာရေးနဲ့အားနှင်းနေပါတယ်ဟုတ်ကဲ့ဒါဆိုရင်အခုမေးတဲ့အမကတော့ဘာသာရေးမြမြလုပ်ပေးမယ်ဆိုရင်ပို့ပြီးတော့ပေါ့နော်ကိုယ့်ရဲ့ကံကြမ္မာအကောင်းဆုံးဖြစ်လာဖို့အတွက်မျှော်လင့်ချက်တွေရှိတာပေါ့နော်ဟုတ်ပါတယ်ဟုတ်ကဲ့ပါနည်းနည်းနှောင့်နေနေရပါနော်ဟုတ်ပါနှောင့်နေနေတာဘေဘီလေးလည်းနည်းနည်းလေးစောင့်ပြီးလို့ရှိရင်တော့ရမှာပါရလို့စုမဟာမုံဆရာမဟောဆရာမကိုခေတ္တပြုံပြီး3ရက်ကတော့ပြီးမှထုံးစံတိုင်းထုံးစံတိုင်းပြီးမှဇလန်းစကြဟုတ်တယ်ဆရာတို့နှစ်ယောက်ကိုလည်းတော်တော်နဲ့ပြင်အောင်ဆရာကြီးဟောနောက်တစ်ကောင်းဝင်လာပြီ
Hello, Mingla. Can you tell me something about she? Okay, wa. Hello. Oh, yeah. Okay, ma, me about she. T V, can you do me a favor, ma? Oh, how? Oh, ma, no. Okay, do a favor. Okay, okay. Can you do me a favor? Sure. Inhale, ja. Oh, inhale, ja. Okay. Inhale, can you come along, no? ไอ้น้องเนี่ยไอ้น้องเจมาไอ้น้องเจมีดาสุไอ้น้องเอซุยหมดเนาะอ๋อโอเคอ๋อมีดาสุอะตรีมาปอนเนาะโอเคมีดาสุเนี่ยปะตะไปเมเจนน่ะบ่โอเคโอเคเอาจ้ะซุยแต่กูแล้วปิเจนโหปอนเนาะอ๋อโอเคโอเคเอาอะซุไม่ไปบ่เลยเนาะมาซุยโอเคเจตุติมาเลยมาพ้องเสร็จไปแล้วเนาะโอเควะโอเค အခုကောင်းစားတဲ့အမကမိသားစုအတွင်းမှာပေါ့အဲနောက်ထပ်တစ်ခုကကြတော့အမျိုးသားနဲ့ပတ်သက်ပြီးတော့အမျိုးသားရဲ့စိတ်ပုံစံမျိုးလေးကိုလည်းသိကျင်နေပေါ့စိတ်ဓာတ်လေးကိုလည်းသိကျင်ပါတယ်တဲ့အဲ့ဒါရှင်ပါဘာလို့လဲကဲချိုးပါပြီအမျိုးသားမကြည့်စင်းနဲ့အထင်ရှားဟာရန်ကောင်းပါတယ်နောက်မျိုးသားအနေနဲ့ကလည်းဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဒီမိသားစုနဲ့ပတ်သက်လို့ချင်းအများယူသွားတောင်းဝင်သိပြ
ตัวเดี๋ยวนี้ไม่ปลงลียาละตอนนี้ตัวเองเนี่ยคลิลิปโยนี่เดนเมลี่โอ้โอเคค่ะก้าวมาเลยอาเซย์ไม่เองน้องยาแกงก้าวเนี่ยเนาะมีตาสูดเนี่ยดีก็รอดามีตาสูดเนี่ยมาพี่เพื่อนช่วยเอ้ยเจ๊เจ๊เนี่ยปอเนาะตาตายานี่ไหนนะปอโอเคว่ะแล้วเจ้าเจ้าเลยจีแข้งลุยาว่ะไม่จีแข้งขนาดจะลงเล่นไม่ดาวว่ะโอเคว่ะถ้าสมมุติว่าฟงนี่ดิเลยเสร็จพี่รอขอลุยาว่ะเสียมาเลยฟงล่ะแช่ဝင်ไว้ตานี่พี่ฮัลโหลมิงลาပါရှင်ခေတ္တပြုမေးစီစဉ်ရပါရှင်ဟယ်လိုဟုတ်ကဲ့မင်္ဂလာပါရှင်အော်ခေတ္တပြုမေးစီစဉ်ရပါလားဟုတ်ပါရဲ့ရှင်အော်မင်္ဂလာပါညီမလေးဟုတ်ကဲ့မင်္ဂလာပါဟုတ်မင်္ဂလာပါအမအဲညီမလေးရောအမကလေးဆရာမကိုမေးစင်လို့ပါဟုတ်မေးလို့ရတယ်မဘာအကြောင်းရလေးမေးမလဲဟုတ်အခုပေါ့နော်ငားရဲ့အတွင်းကိုအမကဟိုအိမ်ကြောင်းမှုစီစဉ်ထားတယ်ပေါ့နော်ဟုတ်ကဲ့အဲအိမ်ကြောင်းမှုစီစဉ်တာဒါမှငွေကြီးရမှပြောင်းပြမှာဆိုတော့အဲ့ဒါလေးသိစင်လို့ပါ။ဩဟုတ်ကဲ့ပါ။ငါရဲ့အတွင်းကိုအိမ်ကြောင်းမှုစီစဉ်ထားတယ်။ဒါပေမဲ့ငွေကြီးရမှသာဒီအိမ်ကြောင်းမှုအဆင့်ပြေမှာဖြစ်တဲ့အတွက်ကြောင့်ဆရာမအဲ့ဒီအကြောင်းလေးမေးပေးမယ်နော်အမ။အဲဟုတ်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဆက်သွားပြရတဲ့အတွက်ဟုတ်ကဲ့ပါရှင်။ဆရာမလေးငါအိမ်ကြောင်းမှုရယ်ပေါ့နော်။ချွတ်ကြည့်မယ်။ဒီတဲတော့နမိတ်ပုံရလဲဆိုဆိုကနမိတ်ပုံလို့ပဲသူကတည်မြင့်ကြတယ်ပေါ့နော်ဟုတ်ကဲ့အဲ့တော့ငွေချင်းနဲ့ပတ်သက်ပြီးတော့အခက်အခဲရှိနေပါတယ်အဲ့ဒီမှာဒီအိမ်ပြောင်းမှုအတွက်ကိုပေါ့နော်အဲ့တော့ကျွန်မပြောချင်တာကဒီထဲမှာပဲရေဒီယာလေးတစ်ခုပေးချင်ပါတယ်ဟုတ်ကဲ့ဖះမှာမုံလုံးကြီးပေါ်ကိုကိုလုံးလှူလိုက်ပါအဲ့လိုမုံလုံးကြီးပေါ်လှူပြီးွားပြီဆိုတာနေဒီ9ရက်တော့တဲမှာအိမ်ပြောင်းမှုအတွက်ကိုငွေကြီးလုံလောက်စွာအဆင်ပြေသွားမှာပါဩဟုတ်ကဲ့ပါဖះမှာမုံလုံးကြီးပေါ်ကိုလုံးကတ်လူပူဇော်ရပါမယ်ဟုတ်ပါတယ်ဆိုလို့ရှိရင်တော့အမရဲ့ဒါလက်တလောအခက်ခဲလေးတစ်ခုတော့အဆင်ပြေစွာဖြေရှင်းနိုင်ပါပါတဲ့ဟုတ်ပါတယ်ဒီအစင်နောက်ထပ်ဖုန်းခေါ်ဆိုမှုတွေစောင့်မျှော်နေပါတယ်ဟုတ်ကဲ့ပါ3950955466ပါရှင်ဟုတ်တယ်ပြောစရာမလိုခုနတခါပြီးတခါဝင်နေရနော်ဟယ်လိုမင်္ဂလာပါခရစ်တိုမေးစီစီရပါရှင်ဟယ်လိုဟယ်လိုဟယ်လိုဟုတ်ကဲ့အမရေပါလေတီဗီအတန်လေးတိုးပေးပါလားရှင်အာဟုတ်ကဲ့ဟုတ်ကဲ့ဟုတ်အမပါအများမေးချင်တယ်ရှင်ဆရာမမွေးလို့မယ်နော်ဟုတ်ဟုတ်ကဲ့အခုဟယ်လိုတီဗီအတန်ဟုတ်တီဗီအတန်လေးပါနေလို့အတန်လေးတိုးပေးပါလားမဟုတ်ကြာပါပြီโอ้ทีวีอีตันก็เจ๋งเนี่ยอาคามาส่วนไอ้ไลน์เนี่ยแทกกုံเลยนี่ไอ้ตัวจังด่าฟ้องขอแม้ดูดิอกုံลงหมดเนาะทีวีตันนี่โตบี้มาฟ้องขอสุบี้อ่ะปูบี้แล้วอเส้นปีไหนมาเลยโอเคป่ะถ้ามาหมดรู้สิเองเลยทีวีมาโหป่ะเนาะฟ้องเปาะเนี่ยเลยជីมั้ยซะแน่ๆเลยทีวีเนี่ยวี้ในเนี่ยเลยตั้วพี่แล้วជីเนี่ยเลยฟ้องเปาะรู้ยาไปอีกอาสุเนาะฟ้องอตันนี่แทกเนี่ยขาจายมีนเนี่ยบุ๊กอเปียนปุ๊กก็แหละပြောရမယ်ဆိုအတန်တည်းကတေချာကြားရမှာမဟုတ်ဆိုတော့ဒီဘက်ကနေပြီးတော့တဲတဲကွဲမကြားတဲ့အတွက်ဖြစ်ရဲ့ညမှာအခက်ခဲလေးရှိသွားမှာဆိုလို့ပါရှင်တန်လေးနည်းနည်းလေးတို့လိုက်ပါနော်နည်းနည်းလေးပါပဲဟုတ်ပါပြီဆုံးရှုံးရမယ်ဒါဇက်တိုက်ကိုခေါ်နေရဟယ်လိုမင်္ဂလာပါရှင်ခေတ္တပြုမေးစီစဉ်ရလားဟယ်လိုမင်္ဂလာပါရှင်အမဟုတ်ကဲ့မေးပါညီမလေးဟုတ်ညီမလေးစင်ညာရဲ့အကြောင်းသိကြပါပါရှင်စင်ညာရဲ့ပတ်သက်ပြီးသိချင်တယ်နော်ဟုတ်ကဲ့ဟ
မကျူဆ ्याम ာလောက်တာလောက်ချင်နေရနိုင်ပါမလားလို့ဩဟုတ်ကဲ့ဟုတ်ကဲ့အဆ ्याम ာဆ ्याम ာတရားဖြစ်ချင်နေပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါရင်ဟုတ်ကဲ့မပေးပါမယ်နော်ဟုတ်ကဲ့မကျူညိုင်းကျမရယ်ကျူတင်ပါတယ်ညီမလေးဒီညီမလေးကဆ ्याम ာတရားဖြစ်ချင်ပါတယ်တဲ့အဲအချင်းပြေနိုင်လားပါမေးတာပါမဖြစ်နိုင်ပါတယ်သူကဆ ्याम ာတယောက်လည်းဖြစ်နိုင်ပါတယ်ပြိုင်ရင်းနဲ့ပတ်သက်ပြီးတော့လည်းအရင်ကံကောင်းပါတယ်ကြိုးစားပါဆက်ပြီးတော့ဟုတ်ကဲ့ပါညီမလေးကြိုးစားရုံပဲနော်ဟုတ်ကဲ့ပါပရိသတ်တွေနည်းနဲ့ဖုန်းခေါ်ဆိုလို့ရပါသေးတယ်ရှင်ဖုန်းနံပါတ်က39450999466ဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဆိုတော့ဖုန်းခေါ်ဆိုပြီးလို့ရှိရင်တော့နောက်ထပ် break တစ်ခုရောက်လို့ရှိရင်တော့ပရိသတ်တွေဒါဆိုလည်းဒီခေတ်သစ်ပြောမယ် Facebook page ကနေပြီးတော့ဒါရယူထားတဲ့အမေခွန်းလေးတွေကိုလည်းထပ်ပြီးတော့ဆရာပါအောင်ပြန်ပြေးသွားအောင်ပါပါရှင်ဟုတ်ပါတယ်ကဲဆိုရင်ဖုန်းကတော့အချိန်လေးပြည့်သွားပြီเนาะပြီးတော့ဖုန်းခေါ်ဆိုမှုအချိန်လေးပြည့်သွားပြီဆိုတော့ပရိသတ်တွေအနေနဲ့ဆိုရင်ဒါမင်းမြန်ထားတဲ့အကြောင်းအရာတွေကဒီ Facebook page မှာမင်းမြန်ထားတဲ့အကြောင်းအရာတွေကိုနောက်ထပ်တစ်ပိုင်းမှာဆိုရင်ဆရာမနေပြီးတော့ပြန်နေပြီးအပြေချပေးသွားမှာဖြစ်ပါတယ်ခိတက်ပြုံမီရဲ့ Facebook page ဖြစ်တဲ့ www.facebook.com/womantowoman.mrtv4 ဒီ page မှာမင်းမြန်ထားတဲ့အကြောင်းအရာတွေကိုပြန်နေပြီးဆရာမကိုလည်းပြပြပေးသွားမယ်ဆရာမနေပြီးတော့ကန်ချမဟောရနဲ့ပတ်သက်ပြီးတော့နောက်ထပ်တစ်ပိုင်းမှာဆိုရင်ပရိသတ်တွေမေးတဲ့အဖြေတွေကိုလည်းပြန်နေကြားတော့မှာဖြစ်တဲ့အတွက်ကြောင့်နောက်ထပ်တစ်ပိုင်းမှာပြန်လည်ပြီးအဆုံးပြေပါအောင်မယ်ရှင်အခုတော့ဒီမှာခဏလေးနားအောင်မယ်နော်